ဘာလို့ခုမှပြောင်းနေခြင်းအသက်တာနဲ့အသက်ရှင်ခြင်းမရှိဘူးဆိုလို့ရှိရင်တဲ့အဲ့တော့ကချောပြနေတဲ့အသက်ကိုဖြစ်ခြင်းဖြစ်နေလူတူရဲ့အသက်တာထဲမှာဘယ်တော့မှမပြောင်းနေဘူးဒီတိုင်းကဒီတိုင်းပဲသွားနေမယ်ဆိုလို့ရှိရင်တင်းဘဝအသက်တာကဘာလဲချောပြနေတဲ့အသက်တာဖြစ်နေမယ်။ အဲ့ဒီကိုကျွန်တော်စဉ်းစားဖို့လိုတယ်နော်ဒီနေ့ကျွန်တော်ဘဝအသက်တာကိုပြောတော့မှာမနေ့ကတော့လေဒီပုံစံနဲ့တပတ်ကတော့လေဒီပုံစံနဲ့နေ့တစ်ခုတော့ဒီဟိုတကယ်ပြောင်းရင်ချက်သက်တာနဲ့အသက်ရှင်တော့မယ်ဆိုပြီးစက်ကတ်တယ်တော့လေးလာကြာတဲ့ခါကျတော့ဒီနေ့ပြန်စဉ်းသွားမှာဒီနေ့တိုးတက်အောင်ပြန်လုပ်မှာရုပ်စဉ်းစားဖို့လိုတယ် ခရစ်မတ်ရောက်ပြီခရစ်မတ်ရောက်ပြီကျွန်တော်အသက်တာတွေကယေရှုခရစ်တော်ဖျားလောကကိုကျွတ်လာပြီးတော့မှလောကတော့ကိုကင်းတင်ဖို့ကျွတ်လာပြီကျွန်တော်စိတ်နှလုံးသားပြင်ဆင်ရအောင်ဆိုပြီးတော့မှခရစ်မတ်ကတွေရောက်တဲ့အခါမှာပြောင်းလဲလာကြတယ်ခရစ်မတ်လည်းကိုယ်ရောဒီတိုင်းကနေတိုင်းပြန်ပြီးတော့ဆောက်သွားကြတယ်ဒီတော့အသက်တာမျိုးကိုမဖြစ်စေချင်ဘူးဘယ်သူမှမဖြစ်တဲ့အသက်တာကတစ်ချိန်တစ်ခါမှာ ဆုံးရှုံးပြတာရှိနေမယ်ဘုရားများနဲ့ဒီပုံနဲ့တင်အပြီကျွန်တော်တို့အသက်ရှင်သွားရအောင်ချောင်းပြတဲ့အသက်တာကိုကျွန်တော်တို့အသက်ရှင်ခြင်းနဲ့သူကဥမ္မာမရှိဘူးအဲ့တော့ယေရှုခရစ်တော်ဘုရားကတီးတဲ့အတီးကိုပဲသူကလုံးချင်တာအရှိကိုမလုံးချင်ဘူးအပြီကိုမလုံးချင်ဘူးအပြီကချစ်တာနဲ့အတီးကိုဘုရားတခင်ကလုံးရတယ်ဖြစ်တယ် အဲ့ဒီဒီမောတဖန်ပြီးကိုယေရှုခရစ်တော်ဖျားဖန်ဆင်းတာချင်းဖြစ်တယ်နော်အတီးမတီးမှုဖန်ဆင်းတာတော့မဟုတ်ဘူးဒီလိုပဲလူတွေကိုဖျားရှင်ကဖန်ဆင်းထားတယ်တတိမှာပြီးသွားရမယ်ကောင်းကင်နိုင်ငံသွားဖို့ဖျားရှင်ကကျွန်တော်တို့ကိုခေါ်ထားခြင်းဖြစ်တယ်အဲ့တော့ယေရှုခရစ်တော်ဖျားလောကမှာနေတဲ့ကမ္ဘာအလုံးမတီးဘူးသူကဘာလုပ်လဲနေ့တိုင်းဖျားရအလုပ်ကိုဒီကတော့ဆောင်သွားတယ် เนาะไอ้ตัวเวชนโลกมาอัตติชินในกามะเนี่ยผู้อัตติชีวะชาจะได้อารมณ์เนาะดิบาลาจะได้ฉะนั้นชีวะชาจะได้ไอ้กูผู้มีอัตติตาสิ่งมีผู้อัตติชาจะได้ดังนั้นวิญญีอัตติตาเนี่ยฉะนั้นชาจะได้อ่ะตะละมาแล้วแค่จะตะก้าวมามาเอาดิเนาะดีรอัตติตามีในฉะนั้นอัตติชินจึงไม่เข้าไปเนี่ยพญาเจ้ามาลาโน မရလို့လာခြင်းမဟုတ်ဘဲနဲ့ဖယားတကီကိုဝိပုကိုဝဲခြင်းအသက်တာလာရဆိုတဲ့နှလုံးမှာနဲ့ကျွန်တော်လာရအောင်ဖယားကျွန်မလာလို့မရတဲ့ပုံစံစီးပြီးဥပဒေပုံစံမျိုးနဲ့တပတ်တကာလာတဲ့ပုံစံမျိုးမဟုတ်ဘဲနဲ့ယေရှုခရစ်တော်ဖယားကကျွန်တော်တို့ကသားတွေကိုကယ်တင်ခဲ့တယ်ဆိုတဲ့ခြေဥတော်ကိုသိရှိနားတဲ့သဘောပေါက်ပြီးကျွန်တော်လာရအောင်ပေါ့နော်တင့်တင့် အခန်းကြီးနေရာလေးထဲမှာပါပြောသားနေစီကြီးယေရှုခရစ်တော်ဖျားသောလာကိုကြွလာခြင်းဟာဘာကြောင့်ကြွလာတယ်လူတော်တို့နေကြည့်ခြင်းလို့ယုတ်တမန်တော်ကိုတည်စီခြင်းဟာဖျားသခင်အလိုတော်ရှိတယ်ဖျားသခင်ရဲ့အလိုတော်ကယေရှုခရစ်တော်ဖျားတော်လောကကိုကြွလာစီခြင်းဟာပါတယ်လူတော်တို့တမန်တော်ကိုတည်စီခြင်းဟာလူတော်တို့ကလူတိုင်းကိုပြောတာလူ အဲ့တော့လူတိုင်းကိုတမန်တော်ကိုတည်စီခြင်းကတင်ကအဲ့ဒီတမန်တော်ရဲ့အတီးကိုဘယ်တော့တည်လဲအဲ့တော့ကျွန်တော်စမ်းသပ်ဖို့လိုတယ်နော်ဖျားတဲ့ခင်အလိုတော်ကလူတိုင်းကိုတမန်တော်ကိုတည်စီခြင်းကအလိုတော်ရှိတယ်အဲ့တော့တမန်တော်ကိုတည်ဖို့ရန်အတွက်တင်ကဘာတွေများကူညီဖြစ်ဦးလဲဘာတွေများကူညီနေလဲ ဘာရင်းတမန်တော်ရဲ့အတီးဖို့ရန်အတွက်တင်ကတစ်ဖက်တမန်နဲ့ဘာရင်းအပြည့်ဖရာရဲ့အလိုတော်ကိုပြည့်စုံအောင်ကူညီထောက်ပံ့ရည်ကိုဖြစ်နေလဲဆိုတော့ဘုမိမိအသက်တာမိမိစမ်းသပ်ဖို့လိုတယ်လူတော်တို့ဒီတမန်တော်ကိုတည်စီခြင်းဟာဖရာသခင်အလိုရှိသလိုမိမိကရှိတော့အသက်တာအပြည့်ပေါ်မှာအတီးလေးတွေကျွန်တော်ကြီးရအောင် ယေရှုခရစ်တော်ကဘာပြောတာလဲ။နာမည်တော်နဲ့ချက်မှတ်ခြင်းကို
ရှင်းစွာရှားကြတော့အခုရှားနေတာပါလေအခုရှားနေတာပါလေဘာကမှလည်းပါရှားတော့ဘာကမှရောက်လာတာကျွန်တော်ပါရှားနေတယ်ဆိုတော့ပတ်စံအားရှားတာဟုတ်တယ်နော်အမှန်တမ်းပြတာကကျွန်တော်ဒီမနက်ငယ်နေယူရပါခြင်းဟာပတ်စံအားရှားမယ်ဆိုပြတာပါပဲငါရှင်းပြတယ်အဲ့တော့ပတ်စံအားရှာတဲ့နေရာမှာဘုရားသခင်ကပတ်စံရှာရင်ရမယ်ရှာတော့သူဒီရလိမ့်မယ်မှန်တယ်လားဒါပေမဲ့ပြီးဆုံးချင်းအသက်တာ၌ခံစားဖို့ကဘာတွေ့လာလဲဆိုလို့ရှိရင်နာမည်တော်ကြီးဖြတ်မှတ်ခြင်းကိုရှေးဥစွာရှာပါနာမထွာရထွာရလို့ပါလေရှိမြအရာပတ်သိမ့်မယ်သောရာစုနဲ့အရာကိုတည့်ရအသက်တာမှာလောကနေတဲ့အရာမိမိရဲ့အသက်တာမှာလောကနေတဲ့အရာကသောရာဖြစ်တယ်။သောရာကိုပြီးပြီလို့ပြောတာကဒုညအစစ်တွေနဲ့ပြောတာဒီရှိခတ်တော်ဘုရားကနော်။သောရာဆိုတာကနာမလာတဲ့နဘတိအချက်နိုင်ငံတော်နဲ့ဖြောင်းမှချင်းနိုင်ငံတော်နဲ့ဖြောင်းမှချင်းကိုရှင်းစွာရှာကြလို့ဆိုတာတချို့ကနိုင်ငံတော်ကဘာလဲမသိဘူး။ဖြောင်းမှချင်းဆိုတာဘာမှမသိဘူးငယ်ပေတဲ့ရှုပ်နေတဲ့သူကအများကြီးရှိတယ်။နိုင်ငံတော်ကပါလဲ။ကဲ။နိုင်ငံတော်ရှာပါလို့ပြောတဲ့နိုင်ငံတော်ကပါလဲ။နိုင်ငံတော်ကပါ။ဘာလို့နိုင်ငံတော်တော့ခေါ်နေလဲ။အဲ့တော့နားမလေရင်ရှာလို့မရတော့ဘူး။ရှာလို့မရတော့ထွာရဆိုတဲ့ဥစ္စာကိုမရတော့ဘူး။အဲ့တော့နမတေနိုင်ငံတော်နိုင်ငံတော်ဆိုတော့ပါလဲ။ဣရှိခိတောလောကကိုကြွလာတဲ့ကမှာဘုရားဆရာယောဟန်ကဘာပြောလဲ။ဘာတွေပြောပြီးတော့တရားဟောနေလဲ။ဘာတွေအော်ပြီးတရားဟောနေလဲ။အဲပြောရှိအောင်။ဘုရားဆရာယောဟန်ကတော့မအော်နေတယ်။လေပြူတရှိဆိုလာတယ်။ဇာတိရောရမှာပဲ။လေပြူတရှိဆိုလာတယ်။နော်။ဘုရားဆရာယောဟန်ကတော့မအော်ပြီးတော့မှတရားဟောနေတယ်။ဘာကြောင့်ဟောနေလဲ။အဲ့ဒါလည်းမှန်တယ်ပြီးတော့ပါလေနံတရားကြောင့်နိုင်ငံတော်တည်လူကြီးပြီတဲ့နိုင်ငံတော်တည်လူကြီးပြီနိုင်ငံတော်တည်လူကြီးပြီဆိုတာဘာကိုပြောချင်လဲနိုင်ငံတော်နိုင်ငံတော်တည်လူကြီးပြီဆိုတာကယေရှုခရစ်တော်ဖယားကိုယုံကြည်နဲ့ယုံကြည်သူနိုင်ငံတော်ကြီးတည်ထောင်တော့မယ်နာမည်ရကြပါဆိုတာငါတို့ပြောနေချင်းချင်းဘုရားသခင်ရဲ့နာမည်တော်ကအတင်းတော်ဖြစ်တယ်အတင်းတော်အတင်းတော်ကဘုရားသခင်ရဲ့နာမည်တော်ဖြစ်တယ်အတင်းတော်မှာရှိတဲ့လူတွေပဲဘုရားရှင်ရဲ့နာမည်တော်ကိုတွားတဲ့သူတွေဖြစ်တယ်ယေရှုခရစ်တော်ဘုရားကိုယုံကြည်တဲ့သူကအတင်းတော်အတင်းသားတွေဖြစ်တယ်အတင်းတော်အတင်းသားလို့မခေါ်တဲ့သူကယေရှုခရစ်တော်ယုံကြည်တဲ့သူလားမဟုတ်ဘူးလေဟုတ်တယ်နော်ယေရှုခရစ်တော်ဖယားကိုယုံကြည်တဲ့သူကိုနိုင်ငံတော်လို့ခေါ်ခြင်းဖြစ်တယ်အဲ့တော့နာမည်တော်ကိုရှာပါဆိုတာကဘာသာပြန်လဲယေရှုခရစ်တော်ဖယားတော်ကကိုကြွလာခြင်းကအတင်းတော်တည်တော်ဖို့တော့မဟုတ်ဘူးနိုင်ငံတော်တည်ထောင်မှုဖြစ်တယ်နိုင်ငံတော်တည်ထောင်မှုကနိုင်ငံတော်ကအတိတ်တော်တည်ထောင်မှုဖြစ်တယ်အတိတ်တော်ဆိုတာကအတိတ်တော်ခိုင်ခနာကိုတည်ထောင်မှုမဟုတ်ဘူးယေရှုခရစ်တော်ဖယားကိုယုံကြည်တော်သူကိုခရစ်ယာန်လို့ခေါ်တာအဲ့တော့ယေရှုခရစ်တော်ဖယားကိုယုံကြည်တဲ့နိုင်ငံတော်ကြီးတည်ထောင်ဖို့ယေရှုခရစ်တော်ဖယားဘာသာကိုကြွလာခြင်းဖြစ်တယ်တော့နိုင်ငံတော်ဘာမှမသိဘဲနဲ့နိုင်ငံတော်ကြီးဖြောင်းမှချင်းကိုရှေ့ဥစွာရှာကြလို့ဆိုတော့နိုင်ငံတော်ကဘာမှမသိဘဲနဲ့ဘယ်လိုရှာရမလဲဆိုတော့နိုင်ငံတော်ဆိုတာအတိတ်တော်မှာဘာလို့လဲအတိတ်တော်ကလူဖြစ်တာဘုရားဘာလို့လဲအတိတ်တော်လို့လဲဟုတ်တယ်နော်နိုင်ငံတော်ကြီးကဘုရားဘာလို့လဲအတိတ်တော်လို့လားအတိတ်တော်လို့လားအဲ့ဒါကိုနော်အခုနောက်တော့အတိတ်တော်ကြီးကဘုရားအတင်းရှိမှအတင်းတော်ဆိုပြလာတာဆရာမမီတ
ဖျားကတာလေသူ့ရဲ့နှလုံးသားကိုပြောင်းလဲစေနိုင်တယ်
ရှိ
ဒီကဘာမှမဟုတ်ဘူးချစ်နေတယ်သူတို့ညာနဲ့ဖြောင်းမှန်းလို့ချစ်သွားပြီဒီကဖြောင်းမှန်းလို့ချစ်သွားအာဝတ်ကျွန်တော်နားလိုက်အကြောင်းကိုကျွန်တော်ဒီလိုအသက်တာမျိုးနဲ့နားလိုက်တော့ဘောပေါ့ပြီလို့တက်ရှင်ပါတယ်ဒီကိုကြားနေတယ်တုံးတယ်ကြားနေတယ်ဒီကိုကောင်းချီးပြီအလုံးကုန်တဲ့ကောင်းချီးပြီပါလေအာမင်